ဂျပန်မှာ2026 October intake နဲ့လည်းကျောင်းသားတက်ချင်တယ်။တက်ထင်မှလည်း N5 အောင်လက်မှတ်ပဲရှိ။ကျောင်းကလည်း class 1ကျောင်းမှာ class 1ကျောင်းပဲတက်ချင်တယ်။ဂျပန်နိုင်ငံရဲ့မြို့မှာပဲတက်ချင်တာနော်။နေဘက်မှာမတက်ချင်ဘူး။အဲ့တော့ဒီလိုမြို့ပေါ်ကျောင်းလည်းဖြစ်ရမယ် class 1ကျောင်းလည်းဖြစ်ရမယ်။ဂျပန်ဆို N5 အောင်လက်မှတ်နဲ့လည်းရှောက်ချင်တဲ့သူတွေအတွက်မိုးပြလို့စီမှာ2026 October intake အတွက်ကျောင်းလေးတွေကိုစပြီးတော့လက်ခံပေးနေပါပြီ။မိုးပြလို့ရဲ့မိုးဂျပန်စာတင်တဲ့ကျောင်းမှာ2026 October intake နဲ့ဂျပန်မှာကျောင်းသွားတက်လို့တဲ့သူတွေအတွက်စပြီးတော့လက်ခံပေးနေပါပြီမြို့တွေကတော့တိုကျိုအိုဆာကာတိုချီကီချီဘာနာဂိုယာခိုးဘေကျူရှူဖူကူအိုကာရှီဇိုအိုကာဟီရိုရှီမာနဲ့ဝကာယာမာမြို့တို့မှာပဲဖြစ်ပါတယ်မပြီးတော့2026 October intake နဲ့ဒီမျိုးတွေမှာ language school နဲ့တွားကျင်တဲ့သူတွေအတွက်ရောနောက်တစ်ခုကကြတော့ဂျပန်နိုင်ငံကို language school နဲ့မတွားကျင်ဘူး college ဒါမှမဟုတ်တက္ကသိုလ်ဓာတ်ရိုက်တွားကျင်တဲ့သူတွေအတွက်လည်း one stop service အနေနဲ့ဆောင်ရွက်ပေးတာဖြစ်ပါတယ်မပြီးတော့မိုးဂျပန်စာတင်တဲ့အကြောင်းက one stop service မှာဆိုလို့ရှိရင်ဒီကျောင်းစားလျှောက်တဲ့အချိန်မှာမျိုးစရွေးရပါတယ်အဲ့မျိုးစရွေးတဲ့ပထမဆုံးအဆင့်ကနေပြီးတော့ interview train ပေးတာတွေပြီးရင်အဆောင်ရှာပေးတာတွေ show money ပြပေးတာတွေပြီးတော့လင်းလက်မှတ်ဝန်ဆောင်မှုတွေနောက်တစ်ခုကကြတော့စိတ်သက်ဝန်ဆောင်မှုတွေအပြင်ပေါ့နော်ဒီကျောင်းသားတွေရဲ့စာရွက်စာတမ်းတွေကိုအတွေ့အကြုံရှိတဲ့သူတွေနဲ့ဂျပန်လူမျိုးတွေကနေတစ်ဆင့်အကောင်းဆုံးဆောင်ရွက်ပေးနေရဖြစ်တဲ့အတွက်ကြောင့်မလို့ဂျပန်နိုင်ငံကိုကျောင်းသို့မဟုတ်အလုပ်အကင်နဲ့သွားလို့ပါလားမိုးပြေးရှိတဲ့မိုးဂျပန်စာတင်တဲ့ကျောင်းကိုလမ်းလာခဲ့ပါရှင်